အေယော်ဒီတိုင်းဒေသကြီးပသိမ်ခရိုင်တာဝောင်းမြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုခန်းမ၌ဇူလိုင်လ25ရက်နေ့နေ့နဲ့9နာရီအချိန်ကအခမ်းအနားမှုတင်နန်းကိုဖွင့်လှစ်တင်ကြားပေးခဲ့ပါတယ်ခင်ဗျာ။ဆက်လက်၍တင်နန်းနည်းပြဆရာမဒေါ်ငင်းငင်းဆိုးကအခမ်းအနားမှုတင်နန်း၏ရည်ရွယ်ချက်များအခမ်းအနားအမျိုးအစားများအခမ်းအနားမှု၏လှုပ်ဆောင်ရမည့်လုပ်ငန်းတာဝန်များအခမ်းအနားမှု၏ဝတ်စားစီရင်မှုစသည်တို့ကို၎င်းပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါ်လက်လက်ဝင်းကအခမ်းအနားမှုတဦး၏ကျန်းမာရေးနှင့်စိတ်ထက်အတန်ပိုင်းဆိုင်ရာများနှင့်လေယူလေသိမ်းအဖြတ်အတောက်များအခမ်းအနားအစမ်းလေ့ကျင့်မှုနှင့်ကြိုတင်ပြင်ဆင်ဆောင်ရွက်မည့်အချက်များအားအသေးစိတ်တင်ကြားပို့ချပေးခဲ့ပါတယ်ခင်ဗျာ။ထို့နောက်အခမ်းအနားမှုတင်နန်းသူများအားတဦးချင်းတော်၎င်းအတွဲလိုက်တော်၎င်းလက်တွေ့လှုပ်ဆောင်ခဲ့ကြပြီးတင်နန်းသူ20ဦးတက်ရောက်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဒီသတင်းကိုတာဝောင်းမြို့နယ်ပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။